အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Nice Story Entertainment Facebook နဲ့ YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒါကတော့ Online စမ်းတဲ့စက်တင်ဘာလ9ရက်နေ့မှာထိုးသက်မဲ့ရှမေအာဒူဂန်ရဲ့ World Championship ကိုမရောက်ခင်ထိုးသက်ထားတဲ့ပွဲဖြစ်ပါတယ်ရှမေအာဒူဂန်က Online စမ်းကိုလေကြီးလေကြယ်နဲ့အမောက်သိပ်မဲလို့ဆိုထားလို့သူ့ရဲ့ Striking Point Skill ဘယ်လောက်ရှိသလဲဆိုတာနည်းနည်းကြည့်လိုက်ကြအောင်ဗျာဒါပေမဲ့သူ့ရဲ့ထိုးသက်ပုံအများစုကတော့ဝင်လုံးပြီးပွဲကိုဆုံးသက်ဖို့ကြိုးစားတာများပါတယ်ဒီပွဲစဉ်မှာလည်း MF Fighter ကိုလုံးထွေးတက်ပုတ်နေခဲ့တာပါချင်းက online ဆန်ရဲ့ champion ကပတ်နှစ်ခုတလုံးဆုံးရှုံးသွားခဲ့တာကဒီ ground mind အားနဲ့နေလို့ဖြစ်ပြီးဆိုပါကပတ်နှစ်ခုတလုံးကိုဒီ rider ကရယူသွားခဲ့တာပါonline ဆန်ကကပတ်နှစ်ခုဆုံးရှုံးပြီးတဲ့နောက်မှာတော့သူ့ရဲ့ ground mind skill ကိုအကောင်းဆုံးအသုံးချလာပြီးအကောင်းဆုံးတိုးတက်အောင်ပြန်လည်ပြင်ဆင်နေတာလည်းဖြစ်ပါတယ်ဒီပွဲစဉ်မှာရှမေးအာဒူဂန်ကိုဘလို့နှီးမျိုးတွေနဲ့ဆုံးသက်ပြသွားမလဲဆိုတာရင်ခုန်စိတ်လှုပ်ရှားဖို့ကောင်းနေတာလည်းဖြစ်ပါတယ်ရှမေးအာဒူဂန်ကတော့ပြိုင်မဲ့ fighter ကို ground and pound ချွေးပြီးဆုံးသက်ဖို့ကြိုးစားနေတာပါသူ့ရဲ့ပုံစံကတော့ပြိုင်ဘက်ကို Turkey Bind ထက်နဗန်းနေပဲသုံးသက်ဖို့ဥတီတာညပါတယ် online စနေပွဲစဉ်မှာလည်းနီးနှမျိုးနဲ့သုံးသက်ဖို့သူ့အနေနဲ့ကြိုးစားလာနိုင်ပါတယ် Turkey Bind ရှင်ထိုးကြည့်ပြီး Turkey Bind မရရင်တော့အနိုင်ရလက်ကိုပဲဥတီသွားနိုင်မဲ့သူ့ရဲ့အာသာချက်ဖြစ်တဲ့ ground mind ကိုဆွဲခေါ်သွားဖို့ညပါတယ်ဒီဘက်မှာတော့ရှမေးအာဒူဂန်ကဂိမ်းမဲ့ fighter ကို ground mind မှာဆွဲခေါ်ပြီးအနိုင်ရလက်ကိုရယူသွားခဲ့တာပါ online စမ်းတဲ့ပွဲစဉ်မှာတော့ဘယ်လိုမျိုးပုံစံနဲ့ပွဲထွက်လာမလဲဆိုတာကျွန်တော်တို့မြန်မာပြည်သက်တွေကရန်ကုန်စိတ်ဝင်တစားနဲ့မျှော်လင့်ဆောင်စားနေကြသလို online ပေါက်ကွဲပြမဲ့အကောင်းဆုံးစွမ်းဆောင်ရည်တွေကိုလည်းမြင်တွေ့ကျင်နေကြတာဖြစ်ပါတယ်ဒီပွဲမှာအနိုင်ရမဲ့သူကမာလီကင်ရှီကမီဒယ်ဝေးတန်းချန်ပီယံကပတ်ကြီးကိုစိန်ခေါ်သွားဖို့လည်းရှိနေတာဖြစ်တာကြောင့်အရေးကြီးတဲ့ပွဲတစ်ပွဲလိုပဲဆိုရမှာဖြစ်ပါတယ်ဘယ်ကတော့6လပိုင်း9ရက်နေ့မြန်မာစံတော်ချိန်စနေနေ့မနက်ပိုင်းမှာကြည့်ရှုကြရမှာလည်းဖြစ်ပါတယ်